porque lees ou escreves. A mim isso não... Diz, olá, chamo-me Cristiano Ronaldo Júnior e este aqui é o meu papá. Ronaldo ha Portugal, England, Spain, Italy, Sashiye nangan rue ma kasa ke bu de bolong ma tiao phit de so ra lu rain ti shi bi da phit ba de. Da so yin Ronaldo ba da saka ban na myo law pyo nai ma le. Teja da de khu ga Portugal nangan da phit de Ronaldo ha mi kin ba da saka phit de Portugal saka go jwan chin so a pyo so da ba de. Let shi chein ma Ronaldo ha Jumenek a tin ga Brazil kasa da ma ri ne le Portugal ba da saka go a tong pyu bi pyo so ni ba de.အင်္ဂလန်မှာ6နှစ်ကြာဖြတ်သန်းလာခဲ့တဲ့ရိုနယ်ဒိုဟာအင်္ဂလိပ်စကားကိုလည်းကောင်းစွာပြောဆိုနိုင်ပါတယ်။တခါလေကြာရင်ရိုနယ်ဒိုဟာစူပေးပွဲတွေမှာဖြစ်ဖြစ်အင်တာဗျူးတွေမှာပဲဖြစ်ဖြစ်အင်္ဂလိပ်လိုပြောဆိုနေတာကိုမြင်တွေ့နိုင်မှာဖြစ်ပါတယ်။စပိန်နိုင်ငံရဲ့မြို့တော်မက်ဒရစ်မှာ6နှစ်နီးပါးနေထိုင်လာခဲ့တဲ့ရိုနယ်ဒိုဟာစပိန်ဘာသာစကားကိုလည်းကောင်းစွာနားလည်ပါတယ်။စပိန်ပြည်မှာရှိတော့ကအာဂျင်တီးနားကစားသမားတွေနဲ့ပြောဆိုဆက်ဆံတဲ့အခါမှာရိုနယ်ဒိုဟာစပိန်ဘာသာစကားကိုပဲအသုံးများခဲ့ပါတယ်။ရိုနယ်ဒိုရဲ့အီတလီဘာသာစကားစွမ်းရည်ကလည်းမညံ့ပါဘူး။ရိုနယ်ဒိုဟာအီတလီမြေမှာအီတလီဘာသာစကားကိုအသုံးပြုလေးရှိပေမဲ့တခါလေကြာရင်အင်တာဗျူးတွေမှာပဲဖြစ်ဖြစ်ကျေးဇူးတင်စကားပြောတဲ့အခါမှာပဲဖြစ်ဖြစ်စပိန်ဘာသာစကားဒါမှမဟုတ်အင်္ဂလိပ်ဘာသာစကားကိုအသုံးပြုလေးရှိပါတယ်။ဒါပေမဲ့လက်ရှိအချိန်မှာတူရင်းမြို့မှာ၃နှစ်နီးပါးဖြတ်သန်းခဲ့ပြီးမှအီတလီဘာသာစကားကိုအလုံးစုံနီးပါးနားလည်နေပြီဖြစ်ပါတယ်။ရိုနယ်ဒိုဟာအခြားဘာသာစကားတွေကိုလည်းအနည်းငယ်တက်ကြွမ်းပါသေးတယ်။တခါလေကြာရင်ရိုနယ်ဒိုဟာသူ့ရဲ့ Instagram အကောင့်မှာ live လွှင့်တဲ့အခါမျိုးကြာရင်ပြင်သစ်ဘာသာစကားနဲ့နှုတ်ဆက်လေးရှိပါတယ်။ပြစ်တဲ့စကားကိုကြွန့်ကြန့်ကြင်ကြင်ပဲပြောဆိုတက်ပေမဲ့အခြေခံသဘောတရားကိုတော့ကောင်းကောင်းနားလည်သူဖြစ်ပါတယ်။ဒါမှမဟုတ်ရိုနယ်ဒိုဟာတချင်ချင်းကြရင် PSG အသင်းမှာကစားသမားဘဝအဆုံးသတ်မှာမှို့လို့ပြင်သစ်ဘာသာစကားကိုကြိုပြီးလေ့လာထားတာများလား။ရိုနယ်ဒိုဟာရုရှားမော်ရဲအရီနာရှိတ်နဲ့၅နှစ်နီးပါးလက်တွဲခဲ့တဲ့အတွက်ရုရှားဘာသာစကားကိုလည်းကောင်းကောင်းနားလည်ပါတယ်။ရိုနယ်ဒိုဟာဥရောပတစ်ခွင်မှာလှည့်လည်ကစားနေတဲ့ဘောလုံးသမားတစ်ယောက်ဖြစ်တာမို့ဥရောပနိုင်ငံတော်တော်များများရဲ့အခြေခံဘာသာစကားကိုကောင်းကောင်းနားလည်ပါတယ်။ရိုနယ်ဒိုတွေမကပါဘူးသူသားဖြစ်တဲ့ဂျူနီယာရိုနယ်ဒိုဟာလည်းဖခင်လိုပဲဘာသာစကားစွမ်းရည်အတော်လေးကောင်းမွန်ပါတယ်။